ကျွန်တော်ဒီနေ့တင်ရတာမှာတော့ရုံးတွင်း network တစ်ခုမှာကျွန်တော် Now what by chase a movie low by no demasolution or no Pemia Nazon Ling alone chaten ilio Pabi Masipare Dilo Chip would right route out alone or low by no demasolution general route on it chase a move Pabi Masipare in his own left out alone route a margin of Joe Tubio Chapiabame Demasolian general route out alone Shibame route Ali as no dema leave out Nava Barrio no အဲ၄ဘောက်ပါတယ်ပေါ့ဒါကတော့သူ့ရဲ့ ဒါဆိုရင်ကျွန်တော်လက်တော့မှာအင်တာနက်ကနက်ရှင်ရမရဒါမှမဟုတ်လို့ရှင်နက်ဝက်ရှိမရှိအရင်ကြည့်ပါမယ်နော်ဒီမှာဆိုလို့ရှင်ရင်ကျွန်တော်ရဲ့ဒီ PCI အဲ့ဒါဆိုရင်ကျွန်တော် ဒီရင်ဆုံးကျွန်တော်ဒီ IP address ထားရမလို့ပါဘူး router ကကျွန်တော်တို့ရဲ့ IP address ကို default အနေနဲ့သူမှာ function တစ်ခုပါပါတယ်အဲ့ function ကကြတော့ချိတ်ဆက်လိုက်တဲ့ computer line ကိုနံပါတ်တစ်ခုစီသူက auto ချပေးတာဖြစ်ပါတယ်ဒါကြောင့်ကိုယ့်ရဲ့ သုံးနေတဲ့ network ကလည်း auto ဖြစ်ရပါမယ်ဒီ manual ထားထားရဆိုလို့ရှိရင် network ချိတ်ဆက်မှုမရှိပါဘူးနော် network ချိတ်ဆက်မှုမရှိဘူး IP address တလွဲကြီးကြာနေမယ်တစ်ခုနဲ့တစ်ခုချိတ်ဆက်မှုမရှိဘူး ဒီမှာဆိုကျွန်တော်က mind day မှာချိတ်ထားတာဖြစ်တဲ့အတွက် မြန်မာပြည် technology mind day ဆိုပြီးတော့ဒီမှာပေါ်သွားပြီ ဒါဆိုလို့ရှိရင်ခုနက IP လေးကိုတစ်ချက်လောက်ပြန်စစ်ကြည့်အောင် window key ရဲ့ i နှိပ်မယ် cmd နှိပ်မယ် ပြီးရင်ကျွန်တော် ip config လို့ရိုက်လိုက်မယ် okay ဒီမှာဆိုလို့ရှိရင်ကျွန်တော် 192.168.1.6 ဆို 1.8 ဆိုပြီးတော့ ip address ကိုရလာပြီ ဒါဆိုလို့ရှိရင်ကျွန်တော်က ဒီရုံးတွင်းနောက်ဝက်တစ်ခုအတွက် IP တစ်ခုရလာပြီနောက်ထပ် computer တစ်လုံးမှာလည်းဒီလို IP ရအောင်ကြည့်ရပါမယ်နော်နောက်ထပ် computer တွေမှာလည်းအဲ့လိုပဲဒီ IP address ကြောက်ဖို့အတွက်ခုနလိုကျွန်တော်နောက်ဝက်မှာ obtain ထားပြရပါမယ်နော်ဒီမှာဆိုရင် ethernet ကို right click နှိပ်တယ် property နှိပ်တယ် IPv4 version 4 ကို TCP IP4 ကိုနှိပ်မယ် property နှိပ်တယ် ပြီးရင် obtain ထားရမယ်နော် router မှာချိန်ရင် obtain ထားရမယ် တစ်လုံးနဲ့တစ်လုံးချိန်ရင်ကြတော့ menu ရဲ့ IP address ထားရမယ်နော် ဒါဆိုလို့ရှိရင် obtain ထားပြီးရဖြစ်တဲ့အတွက် ဒီလုံးက 192.168.1.8 နော် ဒါလေးကိုမှတ်ထားပါမယ် ဒီ IP address ကိုကျွန်တော်သိမှသာ တစ်လုံးနဲ့တစ်လုံးချိန်ဆက်တဲ့အခါမှာအဆင်ပြေမှာဖြစ်ပါတယ်နော် 192.168.1.8 ဒီကောင်လေးကိုမှတ်ထားပေးပါ ကျွန်တော်ဒါဆိုလို့ရှိရင်နောက်ကွန်ပျူတာတစ်လုံးမှာလည်းနက်ဝက်ချိတ်ဆက်ထားလာကြည့်အောင်နော်
ကျွန်တော်ဒီနောက်ကွန်ပျူတာတစ်လုံးမှာကြတော့ဘယ်လိုလုပ်ထားလဲဆိုတော့ဒီမှာကျွန်တော်က Wi-Fi နဲ့ချိန်ထားတယ်နော် Wi-Fi ကနေရှင်မှာဒီမှာမြန်မာပြည်တက်ကနော်လော်ဂျီမိုင်းတဲပဲနက်ဝက်ကတော့တူတူပဲဒါပေမဲ့ကျွန်တော်ဘာနဲ့ချိန်ထားလဲဆိုတော့ Wi-Fi ဒီကျွန်တော်အခုချိန်ထားတဲ့ Wi-Fi ကလည်းခုနကရောက်တာကလွှင့်ထားတဲ့ wireless network ဖြစ်ရပါမယ်ဒါမှကျွန်တော် IP address အတူတူကြာမှာဖြစ်ပြီးတော့ ถ้าดูว่าเว้ยถ้าปีเกเรติงกันตามมาเลยจะบอกแกกูว่าเด1.192.168.1.8ถ้านี้เราหน่ายจีไล่มั้ยဒီမှာဆိုလို့ရှင်reply ပြန်တယ်เนาะreply ပြန်တယ်ဆိုလို့ရှင်ကျွန်တော်ခုနကwindows 8 laptop နဲ့ဒီwindows 7 laptop နဲ့ဟာချိန်ဆက်မှုရှိတယ်လို့ဆိုလိုတာဖြစ်ပါတယ်ဒါဆိုလို့ရှင်ကျွန်တော်ဟိုဘက်ကွန်ပျူတာမှာတစ်ချက်လောက်ပြန်ကြည့်အောင်ဟိုဘက်ကွန်ပျူတာနေဒီwindows 7 ကိုပြန်ချိန်ကြည့်အောင်เนาะwindows 7ကိုချိန်မယ်ဆိုwindows key ရဲ့အားရဲ့နှိပ်မယ်ပြီးရင် cmd နှိပ်မယ်နှိပ်ပြီးရင် png192.168.1.7 ဟောဒီမှာဆိုလို့ရှင်လေ reply ပြန်တာကိုတွေ့ရမှာဖြစ်ပါတယ်เนาะသူ့ရဲ့ ip address က 192.168.1.5 ဟောဒီဟာဆိုလဲသူ reply ပြန်တယ်ဒါဆိုသုံးလုံးမြောက်ဖြစ်သွားပြီနောက်ထပ်တစ်လုံးကျွန်တော်က၄လုံးရှိတယ်เนาะနောက်ထပ်တစ်လုံးရိုက်ကြည့်အောင် 192.168.1.22 ဒီတော့အနေနဲ့ကျွန်တော် printer sharing link ကိုအရင်ပြောပါမယ်အဲကျွန်တော်တို့မှာ installation လုပ်ထားတဲ့ printer ကိုဘယ်လို share ရမလဲပေါ့နော်အရင်ဆုံးကျွန်တော် printer ကို share ဖို့အတွက်ဒီမှာကျွန်တော် search bar မှာ control ဆိုပြီးရိုက်လိုက်ပါနော် control panel ကိုပြောတာပါဒါဆို control panel လေးကိုဖွင့်မယ်ပြီးရင်ကျွန်တော် device and printer ကိုနှိပ်ပါမယ်နော် ပြီးရင်ကျွန်တော်မှာဒီမှာ printer A360 series ဆိုတဲ့ printer လေးရှိတယ်ဒီ printer လေးကိုကျွန်တော် share ပါမယ် ဘယ်လို share မလဲ အဲ့ printer ပေါ်ကို file sharing လုပ်သလိုပါပဲ right click နှိပ်မယ် property နှိပ်ပါမယ် printer property နှိပ်ရမှာနော် printer property printer property နှိပ်ပြီးရင် sharing ဆိုတာရှိပါတယ် ဒီ sharing tab ပေါ့နော် sharing tab ထဲကိုသွားမယ် share this printer ဆွဲကောင်းလေးကို click နှိပ်ခဲ့ပါမယ် နှိပ်ပြီးတော့ကျွန်တော် apply okay နှိပ်ရပါမယ် right click printer property sharing render လေးကိုဖြုတ်လိုက်ပါနော်ဖြုတ်ကြည့်လိုက်အောင် error တက်နေတယ်တဲ့ ဒီမှာဆိုရင်ကျွန်တော်ပရင်တာရှဲတာကိုအဲရာတက်နေရပါတော့ဒီလိုအဲရာတက်ခင်ကျွန်တော်ဘယ်လိုဖြေရှင်းရမလဲတစ်ချက်လောက်ကြည့်အောင်နော်ဒီမှာကျွန်တော်ကခုနကပရင်တာကိုဒီ device and printer တွေကသွားပြီးတော့ control panel တွေကနော် control panel တွေက
device and print out toare being epson a 360 series account printer property copy ro sharing name ma share this printer so bi ro nei de ke dilo phit kai chano blo error phit shin yam le so a le ba ta kha ye ti do pyo pya ba ma no alo phit kai chano ba ho toa ma ne window r window key ye i nei lai ba nei bi yin chano di ma window r nei ba printer ne patat de chano error phit shin ne ha le ba ta kha ye pyo pya ma no services.msc လို့ ရိုက် လိုက်ပါ service.msc ဒီ កောင် လေးကို နှိပ်ပါ သူ ကတော့ ဗာ လဲ ဆို ဒီ computer တစ်ခုလုံး ရဲ့ service တွေ အကုန်လုံး run ထားတဲ့ နေရာ တစ်ခု ဖြစ် ပါတယ် ဒီ ကနေ ကျွန်တော်က ပိတ် လို့ ရတယ် store လုပ် လို့ ရတယ် start လုပ် လို့ ရတယ် ပြီးရင် restart လုပ် လို့ ရတယ် ဒီ window update ပိတ် တဲ့ တင်ကန်းစာ မှာ တော့ လဲ ဒါ ပြော ခဲ့ ပြီးတော့ ဗော နော် အခုတော့ ကျွန်တော်က printer နဲ့ ပတ်သက်တဲ့ error ကို ဖြေရှင်း မှာ ဖြစ်တဲ့ အတွက် printer နဲ့ ပတ်သက်တာ လေးကို သွား ပါမယ် အကိ ဒီ error လေးက ဘာ နဲ့ လဲ sign လဲ ဆိုတော့ တခါလေ ကြာရင် printer print ထုတ်တယ် ထုတ်တဲ့ အခါမှာ error တက်တယ် ထုတ်လို့ မရဘူး main printer မှာ လည်း သွား ထုတ်တယ် error တက်တယ် ထုတ်လို့ မရဘူး နော် ဒီလို ဖြစ်တဲ့ အချိန် မျိုး ဒီလို ဖြစ် လာ ခဲ့တယ် ဆိုလို့ရှိရင် main printer မှာ လည်း error တက်တယ် လုံးဝ print ထုတ်လို့ မရဘူး ဆိုလို့ရှိရင် main printer မှာ ဒီ service တဲ့ က account လေးကို restart လုပ်ပြီးလာရင် ရတော့တာ များပါတယ် ဒါကြောင့် ဒီနည်းလေးကို ပြောပြပါမယ် နော် ကျွန်တော်ဒီမှာ service.msc bug လေး ကြာလာပြီ ဒီ bug လေးထဲမှာ ကျွန်တော်က ဘာကို ရှာရမလဲ ဆိုတော့ printer spooler ဆိုတာလေး ရှာပါ p နဲ့ စတယ် ဒီမှာ ပါ ကျွန်တော် printer spooler ဆိုတာ ရှိရဲ့ အဲ့ account လေးကို ကျွန်တော် right click နှိပ်ပြီးတော့ restart နှိပ်ပေးလိုက်ပါ ဒါဆိုရင် သူက စိမ့်အောင် button လေးနဲ့ သူ သွားနိုင် နေလိမ့်မယ် ခဏ ဆောင်းလိုက် ဒီမှာ running ပြသွားပြီ ခုန bug လေးလည်း ပျောက်သွားပြီ ဆိုရင် ခုန ဟာကို ကျွန်တော် ပြန်ဆန့်ကြည့်ပါမယ် နော် အဲ့ဒါလို့ရှိရင် printer print ထုတ်လို့ မရဘူး ဆိုလို့ရှိရင်လည်း ဒီနည်းလေးနဲ့ သုံးလို့ရရယ် နော် ဥမာ command နေ ကျန်း နေတယ် ဆိုလို့ရှိရင်လည်း ကျွန်တော်ဒီ account ကို restart ချလိုက်ရင် တစ်ခါလေး အဆင်ပြေသွားတာ ရှိရယ် computer နဲ့ printer နဲ့ connection ပြတ်နေတယ် ချိတ်ထားတဲ့နဲ့ connection ပြတ်နေရယ် ဆိုလို့ရှိရင်လည်း ဒီလိုမျိုး လုပ်လို့ရတယ် တစ်ခါလေး ကြာရင်လည်း window restart ချမှာ ကောင်းပါလဲ restart ချပြီး ကမ်းမှာ ကောင်းပါလဲ ရှိရအောင် နော် ဒါကတော့ window restart မချခြင်းရင် ဒီနည်းလေးနဲ့ အရင်စမ်းကြည့်လို့ရပါတယ် ဒါဆိုရင် ကျွန်တော် printer လေးကို ပြန်ပြီးတော့ share လုပ်ကြည့်အောင် အဲခုနက 360 series ကို right click နှိပ်ပါမယ် printer property နှိပ်မယ် ပြီးရင်ကျွန်တော် sharing ရုံသွားပြီးတော့ share this printer ကိုနှိပ်ပြီးတော့ apply okay နှိပ်တယ် မြင်ရသေးဘူးနော် ဒါဆိုရင်တော့ နောက်တနည်းလောက်ကြည့်အောင် ကျွန်တော်တို့ခုနက error လေးတက်နေရပါတော့ လုံးဝ printer ကို share လို့မရဘူး ဖြစ်နိုင်တာကကျွန်တော်က ဒီ printer ကို power on မထားလို့ ဖြစ်နိုင်တယ် ဒီမှာဆိုလို့ရှိရင် printer လေးကမှိန်နေတယ် ဒါဆို printer ကိုကျွန်တော် power on ပြီးကမှာ share ကြည့်မယ်နော် power ရင်ဖွင့်လိုက်မယ် ဒါဆို ဒီကောင် လေးက net သွားပြီ เนาะ ဒါဆို printer လေးက power on နေပြီ ဒီ printer လေးကို ကျွန်တော် right click နှိပ်မယ် နှိပ်ပြီးတော့ printer property ကို သွားမယ် ပြီးရင် ခုန sharing နေရာ နေ share this printer ကို နှိပ်မယ် နှိပ်ပြီးတော့ ကျွန်တော် share ကြည့်ပါမယ် apply ဩော် ဒါဆိုလို့ရှိရင် ရသွားပြီ okay printer ကို power on မထားလို့ เนาะ printer power on မ on နဲ့ share လို့မရပါဘူး ဒါဆိုရင်ဒီမှာ လူရုပ်ပုံလေးပေါ်သွားပြီ เนาะ လူ 2 ယောက်ပုံလေးပေါ်တယ် ဒါဆိုလို့ရှိရင် printer တွေကို sharing လုပ်ထားရဲဆိုတဲ့သဘောပါ ဒီ printer ကိုကျွန်တော် တခြား network ကနေ ခေါ်သုံးလို့ရပြီ ပေါ့ เนาะ print land ထုတ်လို့ရမယ် ပြီးရင် အဲ့ထက်က အဲကျွန်တော်ဒီ printer ရဲ့ setting တွေကိုလည်း ဝင်ပြီးတော့ cleaning လုပ်တာပေါ့ လုပ်လို့ရတယ် เนาะ ဒါကကြတော့ ဘယ်မှာ mute လဲ ဆိုတော့ share ခဲ့တဲ့ security ပုံမှာ mute ပါတယ် ဒီမှာ ကျွန်တော် printer property နှိပ်တယ် ပြန် sharing မှာကဘာမှနှိပ်စရာမလိုဘူး share this printer ဆိုပြီးတော့နှိပ်ပြီးတော့ဒီ share name မှာကိုကြိုက်တယ်လို့ထားလို့ရတယ် ဘေးမှာမှာဒီမှာ 192.168 ဒီ 360 ပေါ့เนาะ ပြီးရင် 192.168.1. ဆိုပြီးတော့ထားလို့ရတယ် apply နှိပ်တယ် ဒါဆိုဒီဆက်ကဲ IP လေးပြန်ကြည့်အောင်เนาะ config 1.7 เนาะ ဒီ name เนี่ยကျွန်တော်ကဒီ printer ကို share လုပ်လိုက်တယ် power မဖွင့်လို့ခုန error တက်တယ် เนาะ ခုနက printer spooler ကိုကျွန်တော် restart လုပ်တာကြတော့ okay print ထုတ်လို့ မရရင်လည်း ဒီကောင်လေးဒီနည်းလေးကို သုံးတင်တယ် ပေါ့ เนาะ ဘာလို့လဲဆိုတော့ခါလေးကျတော့ reset ချဖို့ computer တစ်လုံး reset ချဖို့တောင် အချိန် မရဘူး ဆိုလို့ရှိရင် လုပ်လက်စာ လုပ်ငန်း တွေ လုပ်နေရတယ် ဆိုလို့ရှိရင် ခုန printer spooler လေးကို restart ချကြည့်လိုက် เนาะ ပြီးရင် ကျွန်တော်က folder share တဲ့အချိန် မှာ security တွေကို သွားမယ် သွားပြီးဒီမှာ everyone ရှိတယ် everyone မှာ ကျွန်တော်ဒီမှာ allow ပေးထားတာက print ဝယ် allow ပေးထားတာ printer ကို manage လုပ်လို့ မရဘူး document ကို manage လုပ်လို့ မရဘူး document ကို manage လုပ်တယ်ဆိုတာက printer ရဲ့ setting ပေါ့နော် A4 A4 ရွေးမြရတာတော့ဒီလိုမျိုးလေးရှိတယ်
ဒါဒီအကုန်လုံးကိုကွန်ထရိုးလုပ်စီခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒါဒီအကုန်လုံးကိုမန်ချက်လေးအလောင်းရဲ့အောက်ကအာချက်ပေါက်ကလေးတွေအကုန်လုံးမန်ချက်ချက်ပြီးတော့ ကျွန်တော်ကျန်ခဲ့တဲ့ဖိုင်နီကိုဒလီလို့လုပ်မရပါဘူးတကယ်များဒီမှာ ဒီအဲ၃၆၀စီးဆိုတဲ့ကောင်းလေးရလဲဒီမှာပေါ်သွားပြီเนาะလူရုပ်ပုံလေးနဲ့ပေါ်သွားပြီဒါဆိုလို့ရှင်ကျွန်တော်တခြားဆက်တစ်ခုကနေလှမ်းပြီးတော့ဒီပရင်တာကိုခေါ်ပြီးတော့တုံးကြည့်အောင်เนาะအရင်ဆုံးခေါ်တုံးမှုဆိုလို့ရှင်ကျွန်တော်ဒီပရင်တာကနေတစ်ဖက်ပရင်တာကိုကျွန်တော်အရင်ဆုံးကွန်နက်ရှင်ရှိမရှိစမ်းရပါမယ်เนาะ Wi-Fi နဲ့ချိန်ထားတာဖြစ်တဲ့အတွက်ကွန်နက်ရှင်ကကြားပါတယ်အကြိမ်များကျွန်တော်လိုကယ်အေရီယာနက်ဝက်လန်ပေါ်မှာလောက်ထားရဆိုလို့ရှင်တော့ဒီလောက်ကြီးမကြပါဘူးဘာဖြစ်လို့လဲဆိုတော့ဒရိုင်ဘာဖိုင်ကိုဒေါင်းလုဒ်လုပ်ပြီးကမှ install ကျွန်တော်ဒီလက်တော့ဘောနော်ဒီလက်တော့ကနေပရင်လောက်တိုင်းပရင်လောက်တိုင်းဒီ
testing testing bọn nó ví dụ như nó print hôm ấy thì mà đi đào bài file này à print print sao đã gọi này lấy nó print sao đã mà rồi đưa đi mà hoa A4 rồi bài rồi vậy nó thì mà legal phiên này là đa phiên này nó A4 vô lại mấy ok thì file này à print này mấy này để khám mà đi này này tôi đã biết rồi, F song A đó là 61 bình cho nó plain bì bả là anh thấy luôn người chú ý bì luôn vậy đi nó plain plain bì bả đúng mà là đó photo bì bả đúng mà là quality là standard là high là đó là sali về thông mà phải để cho nó cả chú ý này plain bì bả về đúng lại bà mẹ bình cho apply hoặc là help chú ý nó apply ok này mà apply mà bài ok về này mẹ ok này mẹ apply ok đó số print ra mà print ra là gì à thà solution cho nó print ra mà print ra là nó đuôi ra vào đấy thì mà số ấy cho nó Windows 7 print ra mà testing số bây giờ sai về lịch thoại lại thà solution Windows 7 print ra làm bây giờ print ra đã ông nhân tạo phải bảo đấy thì nín này cho nó show này về print ra cái mà số thì print ra chạy thà đấy nào vậy bọn nó ấy sao cả này cho nó thì computer lên chế bị đó tông lùi ra vào đấy thì mà computer đi lên bị đó sharing lâu bị đó printer đó lâu sharing lâu bị đó tông lùi ra đấy hôm mà Windows 5 mà cho nó á nó thay printer xí đi rồi Windows 5 printer mà nó vì Windows 8 Windows 7 á công lâu xí xí đó mà printer hôm mà Windows 5 mà cho nó Epson chế thà đấy Windows 4 mà Canon chế thà đấy thì lưu solution Windows 8 cái này anh nó khui cái nó lên bị đó còn lại lâu lùi ra đấy thì như liệu đâu mà tông bị đó thì cái đang cố thâu để khá dài anh Canon dưới mà là Epson dưới mà là vì tôi sẽ IP address của tôi ở bên đó thì ở trong mà cho nó là làm bây giờ print ra luôn mà phải bảo đấy thì video sau bây giờ chỉ gì mà nó trong show này lên này đi rồi vào lúc đó thì nếu mà nó bắt đầu cũng mà sau bây giờ tôi đã chết rồi nó tại vì mấy cô được cái giống mà đâu này solution nó thì nếu mà nó bắt đầu đấy à thì nếu mà chỗ này chạy ra thì bảo là mình lâu tu giống mà khai semi đã chết lên mấy cô bảo về đi làm lại rồi print out blue shame lên hộp bài print out này blue lan không lên print out khu error đấy cũng là sau việc cái này printers bù lao reset chả đấy, ra lý thì đi thay solution mới, từ rồi xin bị bảo đấy, đi như nào đi printer mà, nếu mà cố như nào printer đâu, đâu nỉ là, mà đâu nỉ là số bây giờ đặc biệt lên này bị chi lại, what is printing so chi, ra lý này như nào, chỉ bị đó, bảo lý là mà phải có print thâu này này, phải có print mà thâu này, thì chúng nó lấy lấy chi lựa vào đấy, thà khai mà reset chả mà printer error, bị đồng qua nhiều lấy chi đấy, hôm nay như nào solution, share luôn luôn nhau, bảo chưa luôn lấy số printer bảo bảo bị thay luôn. Printer bảo bây giờ rồi sharing lâu lắm nhau, nó share mấy solution printer bảo phải phải bây giờ sharing lâu mấy sao mà như thế, share bị mà từ sáng sáng này thì mấy sao cái IP address của tôi làm ấy, ai làm lan khó bây giờ đông lùi làm, nó thì như thế này, giống như mà printer đấy, cho nó bây giờ này chạy sao bây giờ đông lùi làm vậy, bây giờ được không mà cho nó ra cho nó printer print thôi đấy chứ mà, thì anh đưa thôi lùi làm vào, mà quan point thì quan anh đưa đâu quan xây đâu quan đâu xây bây giờ là print thôi đấy. Windows 8 là brand holder solution thì nó cũng là cho nó bề công mang hiện lâu mà mình đi cũng đã áp chế toàn đấy main printer ra rồi hiện dòng print mà áp chế về mấy nào là bộ printer nó cũng là chuẩn bị lâu nó cũng là lâu lại để solution ai đã toàn này mà đã cho tiêu cả print thôi này tiêu cả khi nào xong mấy xong việc mà thâu lùi áp chế bài nó cái đa solution thì nili này printer sẽ lên lâu đã toàn vì hiện nay mà cho nó printer để bây giờ chạy bây giờ tông chỉ lùi áp nó